လူရဲအဲ့ဒါပဲမေးချာဗျာလေကျွန်တော်ကရဲတန်းနဲ့ဒွေးနဲ့ identity တူတယ်လို့ပြောတာမဟုတ်မျက်လုံးတူတယ်လို့ပြောတာအကိုတယောက်ကညီတယောက်ကိုဘီယူနာဒေါသနဲ့ကြီးတဲ့မျက်လုံးအပြင်ကကိုသားကြီးမျက်လုံးနဲ့တူတယ်လို့ပြောတာတေးဥဆောင်ဒွေးရဲ့မျက်လုံးနဲ့တူတယ်လို့ပြောတာဟုတ်အာဇလန်းမုတ်တန်းကျွန်တော်ကြိုက်တဲ့ပုံစံမျိုးစားဖြစ်တယ်ဆန်လိုက်ဆန်တဲ့ဒါရိုက်တာလည်းအစ်အဲနောက်ပြီးတက်ဆောင်တက်တယ်လည်းအများကြီးပါတယ်ကျွန်တော်ညီလေးဥဒါကျော်အဒရိုက်တာအနေနဲ့ပါဆိုတော့ဒါအပြည့်အဝအဲ့အတွက်လာခဲ့တာပေါ့ကျွန်တော်လည်းအစ်စ်ကလာပဲလေအစ်စ်ဆိုမှလည်းအခုခေတ်လူငယ်တွေကကျွန်တော်တို့အစ်စ်ဘဝတဲ့အများကြီးတဲလန့်ပုံရှိတယ်အများကြီးနီးစပ်မှုပုံအထီးတွေပုံရှိတယ်ပေါ့နော်တရုတ်ဆောင်လုပ်တဲ့ဒါနဲ့အထီးတွေပုံရှိတဲ့ခါကျတော့သူတို့ကြောင်နေတာမျိုးပါမျိုးတော့ထရလာမကြည့်ရတော့အဲ့လိုမျိုးမရှိဘူးဆိုတော့မိုက်ပါပါတရုတ်ဆောင်အစ်စ်တွေဆိုတော့အမူအရာအစ်စ်တွေကြည့်ရတာပေါ့ကျွန်တော်တို့အခုလိုမျိုးဒါရိုက်တာအစ်စ်တွေတရုတ်ဆောင်အစ်စ်တွေနဲ့ရိုက်ကူးတဲ့ဇလန်းပုံစံအစ်စ်တွေကအများကြီးလိုအပ်ပါတယ်ပြိဿဝင်ရမှုအများကြီးလိုအပ်ပါတယ်ဘာလို့ဆိုဒီလိုကားမျိုးတွေအဝင်ဝေကောင်းမှများများနောက်ထပ်ရိုက်ဖို့ပရိုဂျူဆာတွေကလည်းစိတ်ဝင်စားလာမှာပေါ့နော်အဲဆိုလို့ရှိရင်အဲ့လိုမျိုးကားတွေများများရိုက်လာလို့ရှိရင်ပရိသတ်တွေလိုချင်တဲ့ကျွန်တော်တို့တွေလိုချင်တဲ့ရုပ်ရှင်တွေဖြည်းဖြည်းနဲ့ကြောင်းလဲလာမှာပါအဲ့တော့လာပြီးတော့ဝင်ရံပေးကြပါလို့ဖိတ်ခေါ်ပါတယ်ခင်ဗျာနောက်ဆုံးအပြင်ကကျွန်တော်တို့မှရိုက်နေကြလူတွေနဲ့ပဲရိုက်ကြများရပေါ့နော်ဆိုတော့ခါကျတော့ဟိုအစ်စ်တွေအတွက်ကျွန်တော်တို့မှဟိုအဲ့လိုမျိုးတခုတ်တရားနဲ့လုပ်ပြီးဖြစ်တာမျိုးမရှိဘူးပေါ့ဆိုတော့ခါကျတော့ကျွန်တော်တို့အစ်စ်မျိုးတွေအစ်စ်လေးတွေဖြစ်စေခြင်းနဲ့တကယ်ဝါသနာပါတဲ့လူတွေအများကြီးပဲလေပြီးတော့တေးဥဆောင်တွေလည်းဖြည်းဖြည်းများလာစေခြင်းနဲ့အဲအဲ့ဒါလည်းပါတယ်ဟုတ်အခုကျွန်တော်ကိုယုံလင်းနဲ့ကိုမြင့်မြတ်နဲ့အဲတေးဥဆောင်ပါပေါ့နော်မာဖီးယားစီးတီးဆိုရုပ်ရှင်ကရိုက်နေပါဟုတ်မာဖီးယားစီးတီးကျွန်တော်ရိုက်တာ4 5ရက်တော့ရှိပြီအမိုးရီရွာတော့ရိုက်လိုက်ရက်လိုက်ပါဟုတ်အရင်ငွေရှင်းတဲ့ပြီးအခုကျွန်တော်တို့6လပိုင်းမှာအချင်တာမြင်ပြားဆိုရဲဇလန်တော့ပြလိုက်ထူအောင်ရဲမိုးရံဆိုရင်ခင်ဝဲဝါရဲထက်ထထောင်းရဲအဓိကသူတို့လေးရပါနော်ဟုတ်အချင်တာမြင်ပြား6လရိုက်နေတော့ဒါပေမဲ့6လပိုင်းကိုကျွန်တော်တို့ပြဖို့ကြိုးစားနေဟုတ်အဓိကကတော့ရက်တွေအက်တာတွေရဲ့ရက်တွေတော့ဇလန်ပုံစံရတော့ရာသီဥတွေရပါနော်သူတို့အားလိုက်ကျွန်တော်မအားလိုက်အဲ့လိုဖြစ်နေပေါ်ပေါင်လေးများသူတို့က application ကနေပြတာဗျာသူက online ပြတာမဟုတ် on air ပြတာမဟုတ် online application ကနေကြည့်ရတာမြန်မာ cash ဆိုတဲ့ application ကနေကြည့်မှရတာဟုတ်အဲ့ဒါသူတို့ပြနေပြီဟုတ် application မှာကျွန်တော်တို့သူတို့ကငွေဖြည့်ပြီးတော့ကြည့်ရတယ်ကျွန်တော်နည်းနည်းတော့ရှုပ်တယ်ကျွန်တော်လည်းမလုပ်တတ်ဟုတ်